ီစဉ်ကို Royalty တီးဆောင်ဒန်ဆာအဖြစ်ဖြော်ရမှာ Main Sponsor အဖြစ်ကိုညီပံ့ပိုးပေးထားပါတယ်မင်္ဂလာပါခင်ဗျာကျွန်တော်တို့ Stay Home Fitness Challenge ကနေအလုံးကိုရှင်းပြလိုက်ပါတယ်ခင်ဗျာကျွန်တော်ကတော့ Zuma Instructor Noble ဖြစ်ပါတယ်ဒီနေ့ကတော့ကျွန်တော်တို့ရဲ့38ရက်နေ့မြောက် Zuma Challenge နေ့လေးပဲဖြစ်ပါတယ်ခင်ဗျာအလုံးမဲစောင့်နေရတာကြာသွားတယ်ဆိုလို့ရှိရင်ကျွန်တော်ဒီကနေပဲတောင်းပန်ပါတယ်ခင်ဗျာကျွန်တော်တို့ on air သွားတဲ့အချိန်မှာကျွန်တော်တို့ကပရင်တန်နဲ့ဒိုင်ရိုက်ဒူဒူပေါဝင်ကစားနိုင်တဲ့မြန်မာနိုင်ငံရဲ့ပထမဦးဆုံးသော fitness program ဆိုတဲ့အတိုင်းကျွန်တော်တို့ဟိုစီစဉ်စရာရှိရာစီစဉ်နေရလေးတွေမှာကျွန်တော်တို့ error လေးတွေနည်းနည်းရှိသွားတဲ့အတွက်နည်းနည်းနှုတ်ကြပါတော့အလုံးမဲခွင့်လွှတ်ဖို့အနုညွတ်တောင်းပန်ရပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ဒီနေ့က Zuma နေ့ဆိုတဲ့အတိုင်းအလုံးလည်းကျွန်တော်တို့ကနေလူတွေကတော့ Zuma ကြီးလည်းကျွမ်းနေကြပြီအရင်လည်းပြုံးတက်နေကြပြီဆိုတော့ကျွန်တော်ထွေထူးတော့မမထိပ်ပြီးတော့ပြောစရာမရှိတော့ပါဘူးအဲ့တော့ကျွန်တော်ရဲ့ team lead နဲ့အားလုံးကိုကျွန်တော်မိတ်ဆက်ပေးပြရစီခင်ဗျအဲ့တော့ပထမဆုံးအနေနဲ့ကျွန်တော်ရဲ့ team member 2ဖြစ်တဲ့ Zuma instructor new ဖြစ်ပါတယ် new မင်္ဂလာပါဟုတ်ကဲ့ပါနောက်တစ်ယောက်ကတော့ဒူးကြီးတော့ယောက်ျားလေး Zuma instructor ဇင်သူဖြစ်ပါတယ်ခင်ဗျကျွန်တော် team member ပါကျွန်တော် team member ဇင်သူမင်္ဂလာပါဟုတ်ကဲ့ပါနောက်တစ်ယောက်ကတော့ကျွန်တော်ရဲ့ special team member ဒီနေ့အတွက် Zuma instructor ချွန်းဖြစ်ပါတယ်ဟုတ်ကဲ့ချွန်းလာပါလိမ့်မယ်နော်ချွန်းရင်မင်္ဂလာပါဟုတ်ကဲ့ပါနောက်ဆုံးတယောက်ကတော့ကျွန်တော်ရဲ့ team member 2ဖြစ်တဲ့ Zuma instructor တင်စာပဲဖြစ်ပါတယ်ခင်ဗျတင်စာမင်္ဂလာပါโอเคဒီ throw တွေဟာဆိုလို့ရှိရင်လည်းကျွန်တော်လိုမျိုးပဲကျွန်တော် license ရ Zuma instructor တွေဖြစ်ပြီးတော့ကိုယ်ပိုင် class တွေကိုသင်ကြားပြသပေးနေရင်းနဲ့မှကျွန်တော် stay home season မှာတို့ကိုယ်ရင်လည်းအိမ်မှာ stay home လုပ်နေကြရင်လည်းကျွန်တော်ကိုကူညီပေးနေရဖြစ်ပါတယ်အဲ့တော့အားလုံးပြဒီနေ့နောက်ထပ်တစ်ခုလေးထပ်ပြီးတော့ပြောစရာရှိပါတယ် special season လေးပါပါလဲဆိုလို့ရှိရင်တော့ဒီနေ့ကျွန်တော်ရဲ့ team member 2ဦးဖြစ်တဲ့ချွန်းရဲ့ဝင်နေလေးပါခင်ဗျဒီနေ့ရအဲ့တော့ကျွန်တော်ကဒီကနေချွန်းကို happy birthday ပါလို့စုမုံကောင်တောင်းပေးရင်းနဲ့အားလုံးကိုကျွန်တော်က zoom မှာရှိတဲ့လူတွေကကျွန်တော် MNTV ကကြီးရှိပန်ချာပေးနေတဲ့လူတွေက live ကလူတွေရောအားလုံး birthday wish လေးလုပ်ပေးရင်းနဲ့ကျွန်တော်တို့တူတူဒီ happy birthday ချင်းလေးဆိုဝေးဖို့အားလုံးကိုတောင်းဆိုပါရခင်ဗျ second 30လောက်ပါပဲကျေးဇူးအများကြီးတင်ပါတယ် okay ready ဆိုလို့ရှိရင်ကျွန်တော် music လေးပေးပါ1 2 3Day to you, happy birthday to you, happy birthday dear Chong, happy birthday to you. Hey, အလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကိုကူညီပြီးတော့ wish လုပ်ပေးတဲ့ Zoom ကလူတွေကိုလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာโอเคအားလုံးပဲ ready ဆိုလို့ရှိရင်ကျွန်တော်เนี่ยအခု zoom ကနေခုနတွေ့ပါတယ်เนาะအများကြီး join နေပါပြီ zoom နဲ့ join နေတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ zoom link လေးကို mntv page မှာတင်ထားပေးပြီးသားဖြစ်ပါတယ်ခင်ဗျအဲ့ဒါပဲအားလုံးပဲ ready ဆိုလို့ရှိရင်ကျွန်တော်တို့ zoom warm up လေးစလိုက်ရအောင် all right let's go it ကျွန်တော် march လုပ်ပါမယ်အရင်ဆုံးဘာမှမလုပ်ခဲ့အရေးကြီးဆုံးကပြုံးထားမယ် vibe အကောင်းစားနဲ့စပါ ready 2And up, and up, up. Let it count. Hey, woo. Hey, and your gym. Square, yeah, square. Oh, let's leave it here, my jam. Balance. Right, very good. And again, slow. And again. Happy birthday to you, Jesus, my dear man. Miss him.Let me with him. Come on. Oh, let's go. One, two, change it. And again. Woo. Jump four times. Hey. Let it do it. Oh, stop, yeah, stop. And hey. All right, come on. Hey.Let's have it. Where? Stop. Where? Stop. Let's leave it there. Woo! Yeah, it might be me. Let's leave it. Where? Yes. Yeah. Yeah, yeah, where? Don't have it.Same logic. Two, come on. One, two. Let's go, team. Hey. You know it. Really?
ောက်မယ်ရမလားတစ်ခေါက်ညာကိုသွားမယ်တစ်ခေါက်ပဲ up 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 ဒါလေးပဲ up ကျွန်တော်ချင်းလုံးစသားလေးလေပေါ့ချင်းလိုက်ထောက်မယ် come on hey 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 ချင်းလိုက်ထောက်Shimmy, hip, shimmy, bounce. How long? Like, can you jump in my car? Yeah, can you jump in my car? Jump in, hey. Let it fly, yeah. Woo! Now left. We're gonna clap. One, clap about ten. Two, one, now clap.Hold on. Hey. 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 Again, only one time. Up. Up. Yeah, I'm not. Keep right home. Come on. Keep going. Just a little bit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 .ແນ່ຕະນີ້ອ່າ MNT ນີ້ກະແນ່ຍັງໄລກາແດ່ມີແຕ່ເລີຍໂອເຄຈິງຊື່ຍາຍຈິງມາແມ່ນຫິອີ່ຍ Go Bounce Shimmy Bounce Okay ດາລີ້ແນ່ແນ່ລີ້ຄັນແມ່ນເນາະຈະຈະຈີບໍ່ຈົນເນາະຍັງຊິແມ່ Single single slide not double me Te sientes sola siempre estoy ahí Es una guerra de tomar y dame pues dame de eso que tienesOye, baby, no seas mala. No me dejes con las ganas. Ya sabes, ya ves. Oye, pregúntale. Now three times. One, two, three, change. One, now three times. One, now three times. And one. Now three times. You see me? Two times.And chill out with him. Two times. Chill out with him. Four. Go back up. Let it count. Shoulder. Shoulder. And four. Come on, come on. Let's go. Bam. Let's go. Chill out. Sing the car blind. Come on. No sé por qué me tienes en lista de espera. And watch. Four times, dame. Three. Two. Last one, again. Woo. Squat, lean it, bounce, lean it. What's up, Jensan? Yeah, man. Yeah. Ben. Now three times. Cheo.Now three times. One, three. Sure. One, two, and two. Four. Woo! Again. Puro, puro, chanta.それまばかりでまかりはね YouTube エンジンやばエンジン Two more Shoulder again Four time コラボへコラメAnd four times Let it go, come over, yabba And jump, come on Jump Jump Hold on, shoot Now three times Right, right, baby Shakira Maluma Now three times And again You're my baby lover Yeah Colombia You feel me? Pretty boy oh,
ကျေးဇူးတင်ပါတယ်။ဒါလေးကကျွန်တော်ရဲ့ Zoomer Warm Up လေးပါ။အချိန်ကုန်တာအရင်မြန်ပါတယ်နော်။ကျွန်တော်အများကြီးကကြင်ပါသေးတယ်။အဲ့တော့ဒါလေးပြီးလို့ရှိရင်ကျွန်တော်ရဲ့ Zoomer ကြီးအများကြီးကမှာမဟုတ်လို့အားလုံးမမမသွားပဲစောင့်နေပြီးတော့ Rally လေးတောက်ပြီးမောဖြစ်ပါအောင်နော်။အဲ့ဒါကိုကျေးဇူးများကြီးတင်ပါတယ်ခင်ဗျာ။ရော Rally တောက်ပါအကြောင်းငယ်တော့ကြိုက်ခဲ့တဲ့ Rally ပဲချွေးထွက်များခြင်းကြောင့်ရေနေတက်စားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Rally Stay on Fitness Challenge ကိုအတူလိုက်ပါကစားခြင်းနဲ့ဆိုရင်တော့အရင်ဆုံး Zoom Application ကို Download လုပ်ပါပြီးရင်တော့ MNTV Channel Facebook Page မှာတင်ပေးထားတဲ့ Zoom Application Link ကနေအလွယ်တကူဝင်ရောက်ပြီး Trainer Andy Zoom Instructor Noredo နဲ့တူဓာတ်ရိုက်လိုက်ပါကစားနိုင်ပြီဖြစ်ပါတယ်တင်ဒါရီတည့်ရလားကားမူးခြင်းကိုတတ်တာစင်မိနေလမ်းများကားမူးတာကိုလူတိုင်းနှိပါခံစားမှုပေမဲ့ခေါင်းတစ်ချမ်းကိုက်တဲ့သူတွေမှာတော့ဝေဒနာကပိုဆိုးနိုင်တာကြောင့်ဒီအချက်လေးတွေကိုအသုံးပြုပြီးကားမူးတတ်တာအောင်လုပ်နိုင်ပါတယ်ကားထဲမှာထိုင်တဲ့အခါပြတင်းပေါက်ပြီးမှထိုင်ပါဆက်လိတ်နဲ့အယ်ကိုဟောလို့အနက်ပြင်းတဲ့အရာမျိုးကိုရှောင်ပါအစာအများကြီးမစားပဲပုတ်ပုတ်ပါပါစားစရာလေးတွေနဲ့ရေနည်းနည်းပဲတောက်တာကပိုကောင်းပါတယ်မူဝေအော်အန်နာကိုတတ်တာစီဖို့နဲ့အစာရင်အတွက်တင့်တော်မဲ့ဂျင်းပါဝင်တဲ့အစားအစာတွေကိုလည်းသုံးဆောင်နိုင်ပါတယ်။မိမိနဲ့တင့်တော်မဲ့ကာမှုပြောက်ဆေးကိုဆရာဝန်နဲ့တိုင်ပင်ပြီးလဲတောက်သုံးနိုင်ပါတယ်။ရော့ Rally ဒီတော့ကျွန်တော်ငယ်တော့ကြိုက်ခဲ့တဲ့ Rally ပဲ။ချွေးထွက်များခြင်းကြောင့်ရေနေတစားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံး Rally အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော် Stay Home Fitness Challenge ကနေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ Zoom Instructor Noah ဖြစ်ပါတယ်ခင်ဗျဟုတ်ကဲ့အခုကျွန်တော်တို့ Rally နဲ့လည်းမောဖြည့်ပြီးချွေးလေးလည်းစပြီးတော့ကျွန်တော်မြင်နေရပါပြီနော်စဆုလာပြီကျွန်တော် Rally လည်းတက်ရှူလေးမြင်လာပြီဆိုလို့ရှိရင်ကျွန်တော်ကခန္ဓာကိုယ်မှာရှိတဲ့အတွေ့ပူအားပြီးကျွန်တော် Warm up လေးပြီးသွားပါပြီနော် Warm up လေးပြီးလို့ရှိရင်ကျွန်တော်တို့အတူတူအားလုံး Ready ခုံပေါက်ကပ် Ready ဖြစ်နေပါပြီဆိုရင်တော့ Let's စလိုက်ကြအောင်နော်ဟုတ်ကဲ့ Music Please Hey Bella. Ale mambi yamla ka ni ja ba. Ini jano la ngaw ni lek a myai ka ma. Okay? Ka ba. Up ya. Arsa abo. Hey. Hey. Tong ko lo ba. Now ni la ke ba no khwe me 1 now 2 two more khwe me now go and stop 4 3 2 stop khwe me go now be now kha li yai the khwe me he ba le kle Ready so it ready ညာကိုခုံးအောင်လဲခုံးအောင် 1 step touch you know what single double come on hey you know what finish it yeah အခုလည်း single double ပါပဲ again Ready? Your team, go. I hit me, no. Go. Keep it up. Hey. Sing a double. Woo. And a cap. Take a leave up. Roll it, roll it, hit it. Come on. အမအရင်မိုင်းနေပါပြီ။ဒါပေမဲ့ဖတ်လို့မရဘူး။ဖတ်မယ်။ And three times. Two more. ခါရပါထင်အောင်။ခါပလိုက်ခါပလိုက်။
တကလေးပြန်ရဲမအောင်စတိန်ခုချိန်ဆိုဒီရှင်းပါလိဆုံးပါ့။ဟဲ့လကန်ဆံရနေရဲ့ဟုတ်ကောစင်ကစင်ကဒါပါဖူးစစ်စရာလေဟဲ့ကဲဟဲ့ရဲခလာကရမ်းလိုက်အားမပေါအောင်Come on. And stop. Bailando. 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 Bailando.ไกลกว่าเนาะเตชาเลยชิดรู้กันมั้ยเลก็ Come on ไอ้เปียซิมั้ยฮู้อะดกาชิดเฮ้ยจริงมั้ยเลก็ชิด1 2 3 3 3 4 5 6 7 8 9 10 11 12 อะดกาThree. Woo! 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 And stop. Hey, stop. Yellow. And clap.Hey. And if it's only 15 minutes, then we making it last. I'm breaking it back, cause half of what they making is trash. I'm killing it, so if they ask, tell them pay me in cash. Single, single, double. Single, single, double. Double. You give me. And jump. Press on that. Hey. And pull. One, two, three, chain me. I'll pack it.Two. And stop. And stop. DJ Boa. Kill him. DJ. Yes, I'm going to go.And stop. Not a count. Yeah. Bella. Hey. Good idea. Mommy, mommy. Woo. Come and dance with me. Hey. Come get what you need. Oh, baby, go, baby, go, baby. I thought you were making out. Mommy, mommy, please. Come and dance with me. Sorry. Come get what you need. Baby, go, baby, go, baby. Hey, rock and roll sound. Come on.And jump, come on. And count. Woo! And jump. One, two, three, got my foot on and the gas. If it's only 15 minutes, then we making it last. I'm breaking it back, cause half of what they making is trash. I'm killing it, so if they ask, tell them pay. Single, single, double. Yeah, now it's about the time that we get up. Two times. We get up, we see the finish line. And two times. We pick up the weight on my shoulders. I just lift up. No hiccups when things get high. We just get tough. And down.And stop. One, two, three. Here we go. Two. DJ. And DJ. And again.Alright, I'm only so single, single, double. One, two,
three, four, and bam. Yeah, man. Come on. One, two, bam. Bam. Every money that it does, come again. Just we don't count. One, two, three, four. You give it. Slow, push, pull, knee in the cup. Now hip, back it. Again, knee in. Again. Give it. Dali back. Roly poly. Come on, ready, ready, ready. Okay, do it. Shoot, calm it. Just give me a little more. Single, single, double. Give me a little more. Just again. Give me a little more. Center, ready. What's up, yes, sir? No, you're about to go, no one can stop. And bam. Wait, me into the count. Speed of me, double up, count clock. And bam. Boss, I win, let me call you. Again. Wine so good, maybe win all the lottery. You have the wine with them, can't forget me. Famous wine where you attract paparazzi. No one name, sit down for me, can't start. Samba, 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 and rumba, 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 rumba. Hey, girl, turn back, we uncle. And again, zumba. Samba, samba, star, rumba, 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 star, rumba, rumba, rumba. Turn back, we uncle. Watch. Push. Yeah, man, two times. One. Two, hip. One. Exhale. Two times. Hey. Turn back, we are come with the come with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  come. Don't think just come with come. Don't run, girl, come with come. All right, girl. And again. Ay, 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 ay. Shall we see one? Come on. Just give me a little more. Double. Single, single, double. Hey! Give me a little more. And again! Woo! Give me a little more. And a count! Give me a little more. Do it, Mauni. Do it, Mau. Come on! Give me a little more. Wow! Okay, let's go to my home. I'm sure they are. More respect, more honor. Rise up the banner. Hey? Throw everything. No. Venus Amelega. Three. Two. Last one. Hey, okay. Come on. Now watch. One, two, three, and bounce. Let it count. Shimmy. Again. Back. Zoom it. Where? Dali it. No one more, yeah. Shimmy, no one more. Shimmy, come on. And watch. Up. Up. Kali, you got it. Four times. Come on, single, single, come on. And again, four, three, two, two. Woo! And watch. Left, left. Down, down. Two times. Up, up, hold. Up, up, hold. And again, up, up, hold. Up, up, hold. What's on? Four times.
ဒီကဘိုင်းပါဘိုင်းကိုကြည့်ပါ Are you ready? Yes. Are you ready? Then. Then. Two times jump. Come on. Hop. And up. Hop. There you go. Four, three, two, and switch. Boom. Very good. Three, two, one. Here, play with me. Now, now. Hold it down here. How tall, man?เคเล่เฮ้ยอะไรครับยืนไหม up are you ready and down down two go hey hey on me on me come on hey hey two times hey hey ready yeah.Let me see you. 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 Let me see you.Hit me. One, two, three, four, five. Bounce. One, two, three, four, hit. Hip, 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 hip. Yeah, now. I need to hit me. You got. One, two, three, four, hit. Bounce. One, two, three, four, hit. Come on, come here. Let's go two. Woo! Hey, hey.Not a cow. Gus. And stop. Three, two, stop. Three, two. Pon el nail. And three. Not a pebble. Oh. Nail, pon it.Con la mano en el suelo. Con la tierra agarra. Con la mano en el cielo. Four, three, two, slide. Two times, slide. Only one minute. One, two, and bounce.
Come on, let's count. Slide. And slide. Only one. Let it go. Get it, man. Two. Two. Four times. Let's count. Back. Yeah, hold, four. Come on, come on. Hey. Hey, four. Shoulder. Tell me how you drop it low. Yeah. Bring it up and from the floor. Chest. Abdominal. Now we go. Hip. I just can't let it go. Ooh. To the left one time, you see that. To the right one time, you need that. Drop it down on the beanbag. Drop it down on the beanbag. Pick it up. Pick and it chest. Up. Pick it up. Pick it up. Chop it down. Chop it down. Chop it down. Only like one. Pop it, drop it. Hey. Top ain't no stopping. Hey Jimmy, single, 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 double. Hey, what you gonna do? Two. Con la mano en el suelo. Ka. Con la tierra agarra. Queen. Con la mano en el cielo. Ya no, arca. Two. Con la mano en el suelo. Come on. Con la tierra agarra. Two. Con la mano en el cielo. Con la nube agarra. Sorry. Single, single, double, and hip. Let it count. Two times. Two times. And go. Slide. Slide. Only one. Bounce. Again. Two times. Two times. Only one. Do that. Hey. Hey, let me go. Con la mano en el suelo, con la tierra agarra, con la mano en el cielo, con la nube agarra, con la mano en el suelo, con la tierra agarra, con la mano en el cielo, con la nube agarra. Wow, ¡Genial! ¡Ya la chiva de cara! ¿Cómo te me mantuvo en munir eso? ¿Cómo voy a ir sin iba? ¿Ok? ¿Cómo te lo? ဒီလေမောင်ကာပြီးသွားပြီဆိုတော့အင်းနဲ့ချွေးနဲ့ရွှဲနေပြီအဲ့ချိန်မှာကျွန်တော်တို့ရဲ့ခန္ဓာကိုယ်ကနေတကယ်လို့ခန္ဓာကိုယ်တွေလိုအပ်တဲ့ရည်နဲ့တစားတဲ့တွေကိုကျွန်တော်တို့ချွေးမှာအများကြီးပါသွားပါတယ်အဲ့ရည်တစားတွေကိုကျွန်တော်မှမှန်ကန်ကန်ပြန်လဲဖြစ်တင်းမှု reality ကတီးဆုံတစားအပြည့်ဖြော်ရာအရန်ကိုကြိုးရှိပါတယ်အဲ့တော့ချွေးထွက်များလို့ရည်တဲ့ဆုံး reality ကအကောင်းဆုံးဆိုတဲ့အတိုင်းကျွန်တော် reality နဲ့ပြန်ပြီးတော့ဖြစ်လိုက်ပါဦးမယ်အားလည်းပြန်ပြန်လာခဲ့ပါမယ်နော်ကျေးဇူးတင်ပါတယ်။ရော့ရာယာဒီတော့ကျွန်တော်ငယ်တော့ကြိုက်ခဲ့တဲ့ရာယာဒီပဲ။ချွေးထွက်များခြင်းကြောင့်ရေနေတစားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံးရာယာဒီ။ညနေကျမ်းမပျော်ရွှင်နေတဲ့ဝုန်းဝံဖြစ်ပါလေ။ဦးတာဦးတာနေကောင်းနေကြမှာလေဖတ်ကြည့်ပါလေအားလုံးနေကောင်းကြလားပျော်ရွှင်စရာကောင်းတဲ့ပချင်လေးတွေစိတ်ဝင်စားစရာကောင်းတဲ့လေးချစ်ခံလေးတွေနဲ့ပုံမြင်လေးတွေနေ့စဉ်လူနေမှုဘဝကလေးလာသိရင်တဲ့အမှုကျင့်ကောင်းလေးတွေဒါတိုက်ပေးမယ်လှူရှားတဝင်နေတဲ့ရုပ်ပုံလေးတွေနဲ့ကလေးတို့အတွက်စိတ်လှုပ်ရှားမှုအသစ်တွေကိုပေးမယ့်အစီအစဉ်ဖြစ်တာမို့။ Okay. Hello there to us. Name in GC. Do to jamme. Let we do it ka tharo. Let shout jamme. တူတူရွာစီစဉ်ကိုအပတ်စဉ်တနင်္လာနေ့မှတောက်ကြနေ့အထိမွန်းတဲ့12နာရီနဲ့ညနေ5နာရီချိန်တို့မှာထုတ်လွှင့်ပြသမှာဖြစ်ပါတယ်ရှင်။ရော့ရာယာဒီတော့ကျွန်တော်ငယ်တော့ကြိုက်ခဲ့တဲ့ရာယာဒီပဲချွေးထွက်များခြင်းကြောင့်ရေနေတစားဆုံးရှုံးမှုများကိုပြန်လည်ဖြည့်တင်းပေးဖို့အကောင်းဆုံးရာယာဒီအလုံးမဲမင်္ဂလာပါခင်ဗျ Stay Home Fitness Challenge ကနေအားလုံးကိုပြန်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ကတော့ Zoom Instructor Noel ဖြစ်ပါတယ်ခင်ဗျာ Okay အခုကမဲ့တခြင်းလေးကကျွန်တော်ကတော့
ဝင်းဦးသရှင်လို့နာမည်ပေးထားတယ်။ဘာလို့လဲဆိုတော့ဝင်းဦးစတိုင်လေးတဲ့ကားတယ်ဆိုပြီးတော့ကျွန်တော်နာမည်ပေးထားတာ။ဘာတကယ်တော့ဝင်းဦးသရှင်လည်းမဟုတ်ပါဘူး။စတိုင်2လို့ပါကျွန်တော်စိတ်ထဲမှာထင်လို့ပါ။ဟုတ်ကဲ့အဲ့တော့အားလုံးလည်း ready ဖြစ်နေပြီ။ကျွန်တော်ထင်းကလည်းရောင်းနေပြီ ready ဖြစ်နေပြီ။ကျွန်တော်တို့လည်း rally လေးတောက်ပြီးတော့အမောတွေပြေးပြီဆိုလို့ရှိရင်ကျွန်တော်ကူတောင်းလေးကိုသွားလိုက်ကြရအောင်နော်။ Okay, let's do it.ပေါင်းမိတင်တာလေချွေးနေပေါင်းမိကက်ကက်သွားတော့ပါ Yo Jim ကျွန်တော်ကပတ်ကောင်းလေးခြင်ထားမယ် Show တာ four time three up sorry and a cup heyThree times, come on. And change, right? Check. I'm kind of tired, bring a pace. Shooting off my way. Three. My back is aching. And change, three, my two, change. Don't stop, honey. You know that I want more. Shake it, make shake it. Shake up, shake up.Come on, win look on. And a cat. You don't have Mr. Bing, got you, Lemla. Mr. Bing. And Bing, be sure.One. I'm ready to do a jiba. I'm a bow. I got you. Okay, session is what I am. That's a wish.ကောင်းလေးနဲ့တက်ကိုအောင်ယူပါ ထထလိုက်ပါမယ်နောက်တစ်ခါ And again ကျောင်းညာဘက်လက်ကလေးကိုတန်တန်လေးဆက်ပါမယ်ခုံးလေးအောက်ချလာမယ်နော်ဒီလက်ကလေးကိုပြန်ဆွဲပါမယ်1 2 3 4 5 6 7 8ကျွန်တော်လိုက်ကတော့မခတ်တဲ့အမူးသမားလိုဖြစ်နေဆရာအမ်တောက်ပြီးကလိုက်ရင်မူးတော့တဖြည်းဖြည်းစင်ပြောပါလိမ့်မယ်နော်ဥပိုင်းဘောလီတက်အောင်ဟာတော့ပါမဆန်းဆန်းလွယ်အဲ့လက်ကလေးကျွန်တော်နောက်မှ lock လုပ်ပါမယ်Chest leo open. Very good. အားလေးကိုဖြည်းဖြည်းကိုချရပါကျွန်တော် body weight တစ်ခုလုံးကိုဒူးပေါ်မှာထားပြီးတော့ညာဘက်ပခုံးလေးကိုဖြုတ်ပြီးတော့မျက်နှာကြက်လေးကိုလမ်းကြည့်ပါ And another part. ဒီကျင်သေးဆရာရေကျန်တာမိနစ်စက္ကန့်ပဲနော်ဟပ်စင်းလေးရှော်ဒီနေ့ဘာနေလဲအောင်ဒိတ်ပြောက်သွားစီအန်အန်ကဲဘာလို့ထိုင်နေရလဲအန်က
ကျောင်းညာဘက်ခြောက်လေးရှေ့ထုတ်ပါအောင်ခြေပြားလေးကိုလမ်းကန်လိုက်ပါမယ်ပြည်ပြည်လေး Very good နောက်တစ်ဖက်ကိုယ်စီကိုပေါင်ကော့အောင်နေအောင်ဆွဲလိုက်နော်အဲဆိုရင်ခြေစလုံးကကျော်လေးတွေပါပြေးပါမယ်ကလုံးမွားသေးပါတဲ့ April ရှိပါသေးရဲ့နော်နောက်တစ်လခွဲကြံပါသေးရဲ့တလေးရှိပါအောင်ပြန်ဖြည့်ပါမယ်နောက်တစ်ခါကျေးဇူးအများကြီးတင်ပါရခင်ဗျာဒါတော့ဒီနေ့38ရက်နေ့ Zuma Challenge လေးရဲ့ Zuma Dance လေးပဲဖြစ်ပါတယ်ခင်ဗျာအခုကျွန်တော်တို့ဒီနေ့ကာထားတဲ့ပုံလေးတွေကိုကျွန်တော်တို့ selfie လေးဖြစ်စေတရားဥပဒေရိုက်ပေးထားလေးရှိဖြစ်စေရှိလို့ရှိရင်ကျွန်တော်တို့ Facebook မှာတင်တဲ့အခါမှာ #shfc ဒါမှမဟုတ်လို့ရှိရင် #stayhomefitnesschallenge ဆိုတာလေးကိုသုံးပြီးတော့အတင်ပေးဖို့အားလုံးကိုမေတ္တာရက်ခံပါတယ်ခင်ဗျာကျွန်တော်တို့ဒီ season ကျွန်တော်ရဲ့ဒီ Zuma program လေးကိုကလည်းမဝသေးလို့ဒီချင်းလေးကိုမနေ့ဖြန်မနေ့မှာထပ်ကကျင်းနေဆိုလို့ရှိရင်မနေ့ဖြန်မနေ့ခရနာကြီးဘွဲမှာ MNTV ရဲ့ကျွန်တော်တို့ TV channel မှာပြန်ပြီးတော့တရိုက်ထုတ်လင်းပြသပေးသွားမှာဖြစ်ပါသေးတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်နောက်တစ်ခုရှိပါတယ်ဒါကတော့ကျွန်တော်တို့ရဲ့ Stay Home Fitness Challenge group လေးရှိပါတယ် Facebook မှာဒီမှာပါအဲ့ Stay Home Fitness Challenge group လေးမှာကျွန်တော်တို့လာပြီးတော့ member ဖြစ်သေးလို့ရှိရင်ဝင်ဖို့ဖိတ်ခေါ်ပါတယ်ခင်ဗျအဲ့မှာကျွန်တော်တို့ကဟိုကျွန်တော်တို့နဲ့ပတ်သက်ကွန်တီတို့ကျွန်တော်တို့ဒီ fitness နဲ့ပတ်သက်တဲ့ဟို knowledge လေးတွေကိုကျွန်တော်တို့ sharing ရေလုပ်ပါတယ်ဘယ်နေ့မှာဘာရှိရဲဆိုတာလေးတွေကိုအမြဲတမ်းဒီ group လေးမှာတင်ပေးပါတယ်နောက်ပြီးတော့ဒီနေ့အတွက်ဘာ season ရှိလဲဆိုလို့ရှိရင်ကျွန်တော်ရဲ့ team member မထက်တဲ့ချုံကကျွန်တော်တို့ MNTV ဒီ channel ကိုကြည့်နေတဲ့သူတွေအကုန်လုံးကကျွန်တော်ဖုန်းပေးကုန်ပါတယ်အဲ့တော့ဖုန်းပေးတွေကိုသူကသူ့ရဲ့မွေးနေ့အမှတ်တရအနေနဲ့သူမဲဖောက်ပေးပါမယ်ခင်ဗျအဲ့တော့ခဏနေကြာလို့ရှိရင်ကျွန်တော်ခုနက group ထဲမှာကျွန်တော်တပ်ပုံလေးတပုံတင်ပါမယ်အဲ့တပ်ပုံအောက်မှာသူ့ကို birthday wish လေးတွေဝမ်းပြီးလုပ်ပေးကြဖို့ပြတဲ့ခံပါတယ်အဲ့ birthday wish လုပ်ပေးတဲ့သူတွေတဲကိုမှကျွန်တော်တို့ညဆက်နှစ်နာရီအထီးကိုနောက်ဆုံးလုပ်ပေးထားတဲ့လူတွေအထီးတွေကနေရွေးချယ်ပြီးတော့သူမဲလေးဖောက်ပလာဖို့ရှိပါတယ်ခင်ဗျအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကျွန်တော်တို့ကြာတော့ဒီနေ့ကျရင်ပြန်နေဆုံတွေ့ကြပါစို့ခင်ဗျာဒီကို Royalty တီးဆောင်ဒန်ဆာအားဖြင့်ဖြော်ရမှာစပွန်ဆာအဖြစ်ကိုကြီးပံ့ပိုးပေးထားပါတယ်